kando, jeda makuche, acang macaiche, kunyiche, tawa yumu siche duha, maga du adwe, bayi pipo, atau apa kongde, sidaba, sopia cheka, adika jare, nyango chetaba, tei neme jiladi, tei ayane anya, wibo bayi buzoma, omihu soi, nyanji mado maga dule, wago kune anya pia yue, tongliye, wita jatenga, Sudai puzo babihu, solei, nyago cemetain, tatelu meyabang, nyago cepu soyen, tenyu yami, leje yami, dama leka nere tadi dui, yashi lama bang, tiang lode soda, cecen lolo meyabang, ace yu tisau yara bang, nyace metare duha, nyan nere adre, angmi mu yabu keke bade, tegedo acate ni yagani, muje osa tolegau, Yatu ta na dolegao. Shila me suyin le, yeshi tema ta nai ba. Pai sa mu, au mi mu gu, sele te de ta nai bu. Nyaji ya ba me. Nyaji de luha, achi ne ayaya apo ma, sopya che cha re aka. Kaumo maka tija do, sopya che gu, cha nai ba de. Ma ga duha, inya shi gu namai me de aka. Lutia ne ni miya de. Mudi pupe yam lu piolago, cecen acian pade. Di acen ni apa ma? Cenai de subjan ceka. Emetama tanpo cima bade. Wago ayane ni time ni piade. Waya thima mudi jatni mi puzore. Nya cemetare lu tiang suye. Kau de nembi homa piade adue. Mui boji pupe yam subi. Baby go laylan cengan ni ma ba. Cengalu mayai. Tude bago apie thima ba. Ngui amyo amyo mashiro da di akwe ye sosho layare subi sesho dhoda dhwani ma ba. Loka ma di lo ludwega amyo ji ba adika gado ayye achin ba. Ayye achin shiren lu ma ngui amyo ji ma lo bu so da ma ga du ga sanamu na pshipa de. Avada pu la myo jesu do shen maha gada yo seya do ji nyato do tatawa do di adi nyan nelinye sene se ta tabo ta di leg Tete tai, sini terbawa, tete do tu di, ni di kesanai mesu, kujo teku lagu dah, cinta do jau, tu de bane tekatnya, lu emyane saji berjaga, sesiye ku sesiye, piya tai, adinya cima duga, sini seta cima tai, sini terbawa cima do jau, kujo tepe tagu, cile mesi, kujo dua jau, emyane tada cile si. Toto miya miya tata jile shi dojo. Toto kisa nai pibi pibi piliye. Ko chanda se chanda piya dambe di. Lu chanda sa oma. Lu ngedwe mwe ayye ane mishi lo. Pama malo nai bulu nidwa tate. Teke lu antare ka mwe jete ayye achen ba. Ayye achen mishi de lu ye. Lethe ma shi de ngwe ha. Kanane piyanko dwama ba. Ayye achen shi lo shi yen. Mui nenek le si ye le, amyaji si lau, swasau nai bale. Adi kagado, nyangu cethaba, nyangji bazi. Aye cingkau le yapu adue, leje ni cethaba. Pinyanai gu, pinyan tama gu si dalu, tama kedaie, pinyan yelo surai dane. Jauzan ni kandu gu, pinyan mija daie. Pinyan dah soda gu, tegadu tekuku gane, wetekuku yashi cara gu, adewu pun soda ye. Miba achen chen tuyen, tatamide zin chani ye chong, atama ase duigu, chen jada ye, di naiga ma ga amyetu ane da, sezu ne linga chagu do shivi thin baare. Miba duiga piode, nga tatamide ga agolo buaya pinya da duji so da miune, kuyu wecha zwa pione jade. Buaya pinya da so de, saga ga le, amyabidu jama, emeta ma tuinje de. Acha ate mui wanjang pinya ne, Tujuan tujuan kita lo, tiada dalu macam mana, mibar tu, mida zudu ni, pamojeng a ludu gaba, kaya sesan cinta le, ada mui wajang tiada go, mui mui a lukai dah ye, lukai ye mian tampori, jauhsuang lukai dah lu ye ha, anasian sesan ye, lecet tu dah pipa le, abianan liza mui sibu, mui sima ya tu sima, bukida lu sude, wahala go, kunci a lukai le. Tidak bapinya berdada, pinya dada ku canggung gede. Pinya nenya ku,
လွယ်မှားစွာအသေးပဲဖွင့်ခဲ့တယ်။ပညာတတ်ဆိုတဲ့လူတွေဟာအခွင့်ထူးခမ်းတွေဖြစ်ပြီးတကယ့်ပညာတတ်အစိမ့်တွေကြတော့ချောင်တိုးကန်ခဲ့ရတယ်။အများပြည်သူကိုမပြောရဲမှုဆိုရဲအောင်ပညာရေးအမောင်ချခဲ့တယ်။ပညာမရှိတဲ့လူတွေဟာအမောင်ထဲကိုရောက်နေတာနဲ့အတူတူပါပဲ။ကိုကိုကလည်းလင်းအောင်မလို့ပေးနိုင်သလိုသူတပောင်းကိုလည်းအလင်းကြောင်မပေးနိုင်ခဲ့ဘူး။ပညာဆိုတာကိုအသေးပဲကောက်လွှဲတာနဲ့အားလုံးကမုတ်ကမဖြစ်ကုန်တော့တာပါပဲ။ဘွယ်တကုကရရှိထားတဲ့ဘွယ်လယ်မန်းနဲ့ဘွယ်တပ်ဖို့ကိုကိုတကုအဖြစ်သတ်မှတ်ခဲ့တဲ့ကာလကနေလုံးမြောက်ဖို့အရေးကြီးတယ်။အမှန်တကယ်ဘွယ်ရလို့အလုံးဝင့်မဲ့ဆိုရင်တော့မှပြည်တွင်းကလူမျိုးချားတွေစီမှာလူခလားစားမလောက်မငားနဲ့လူကန်ရတာပါ။တေးကိုရှဲဖွဲ့ကောင်းတဲ့အခြေအနေတရားပါဂူယူစရာဆိုတာကတော့ကိုတတ်ထားတဲ့ပညာနဲ့ကိုကိုကိုဘလို့အကျိုးပြုသလဲကိုမိသားစုကိုဘလို့အကျိုးပြုသလဲကိုစိတ်မျိုးတွေကိုဘလို့အကျိုးပြုသလဲကိုနိုင်ငံနဲ့ကိုတူမျိုးတွေအပေါ်ဘလို့အကျိုးပြုသလဲဆိုတာနဲ့တိုင်းတာပါအကျိုးပြုတဲ့ဆိုရင်ဂူယူစရာပညာပါပညာနဲ့အသက်မွေးပါအသက်မွေးဝမ်းကြောင်းပညာသင်ယူထားတာဟာတကယ့်တော့ကဘွဲလို့တာဖို့မရှိဘူးဆိုတဲ့စေတန်းကိုလိုလိုမထားပါနဲ့ကဘာပေါ်မှာအတုံးတက်ဆိုအချားသာဆိုးဆိုတဲ့နိုင်ကအချိုးဆိုရင်အသေးမွေးဝမ်းကြောင်းပညာဘက်ကအင်မတန်မှအာနံပါတယ်တကယ့်တော့ပညာနဲ့ရှင်ယုံတယ်မကဘူးတချို့ဆိုတကယ့်တော့ပညာထဲတောင်တန်နေတာကိုတွေ့ရပါတယ်လက်တွေ့ကြကြတန်ဖိုးထားတဲ့စေတန်းပါပဲကိုပကသနာကိုမကြည့်တော့မဟုတ်ပဲနဲ့တကယ့်အစိမ့်မှန်တဲ့တန်ဖိုးကိုအလေးထားတာဖြစ်ပါတယ်တော်ဆန်းစုကြည်ဒီစကားဒီလိုင်းစားဆောင်၈ရက်တလ2018မှအသိမွေးဝမ်းကြောင်းပညာကိုနံပါတ်၁တန်ဖိုးထားတတ်ဖို့နံပါတ်၂သင်ယူချင်စိတ်ရှိဖို့နံပါတ်၃လက်တွေ့အသိုးချဖို့လိုအပ်ပါတယ်တန်ဖိုးထားတဲ့နေရာမှာလူအဖွဲ့အစည်းတရားလုံးကအသိမွေးဝမ်းကြောင်းပညာဟာကိုယူစေရပါလို့မြင်ဖို့ကအရေးကြီးပါတယ်ကျွမ်းကျင်မှုအလိုက်လူကလားစားတုံးမြင့်ပေးဖို့လူအချက်တွေနဲ့ပတ်သက်ရင်မုံမသင်ကြားပေးမှုတွေကိုပါစီစဉ်ဆောင်ရွက်သိပ်ပါတယ်အဓိကကြားတဲ့ခွဲခြားဆက်ဆံမှုအမြင်တွေကိုကနဦးဖျောက်ကြားရမှာပါအမှန်တကယ်ဖော်ပြတိုးတက်ချိတဲ့ဆိုရင်ကျွမ်းကျင်တဲ့လူတွေကိုနေရာပေးရမှာပါလူမှနေရာမှရှိမှဖော်ပြတိုးတက်မှာပါကျောင်းပညာရင်တခါရလက်ရလို့လမ်းမတွေပေါ်ရောက်ပြီးအနာဂတ်ကြောင်းနေတဲ့လူငယ်တွေကအများကြီးပါတချို့လူငယ်တွေဆိုရင်ဝိသမလောဘသားတွေရဲ့အတုချားကံဖြစ်သလိုအင်မတန်မှစိတ်မကောင်းစေရပါလူငယ်တွေကိုအလွဲ့အကင်အခွဲလန်းနဲ့ပတ်သက်လို့အသိမွေးဝမ်းကြောင်းတဲ့ပညာကိုသင်ယူခြင်းစိတ်တွေဖြစ်ပေါ်လာအောင်အားလုံးကဝိုင်းဝန်းကူညီဖို့လိုအပ်ပါတယ်လူငယ်တွေအနေနဲ့ကိုယ့်ရဲ့အနာဂတ်အမားကချက်ရှိအောင်ကျောင်းပညာရေးသင်ရမယ်အသိမွေးဝမ်းကြောင်းပညာသင်ရမယ်ဒါမှဘဝရဲ့အမားကချက်ရှိမှာပါတာထားတဲ့အသိမွေးဝမ်းကြောင်းပညာနဲ့လက်တဘဝအခြေအနေမှာလောကနိုင်တဲ့အနေအထားရရှိဖို့အလုံးနဲ့ကိုယ်သိကပညာနဲ့အသက်မွေးမှုတွေမှာသိရှိနားလည်ပြီးအကောင့်အထည်ဖို့မယ်ဆိုရင်တော့သိကြပေါ့ဖော်ပြတုတ်တက်လာပါလိမ့်မယ်အသက်မွေးဝမ်းကြောင်းပညာကိုကြွားချင်းတံမြောက်တဲ့ဆိုရင်လည်းဇနေတကြတွေးခွန်မှုပညာကိုဆက်လက်လေ့လာပါပမောက္ခချုပ်ဆရာတော်ကြီးဒေါက်တာနာဒမာလာဘိဝန္တာဟောကြားတော်မူတဲ့တရားတော်တွေကိုနာယူတာမျိုးစာဖတ်တာမျိုးတွေစီကနေသင်ယူလို့ရပါတယ်။ကိုတတ်ထားတဲ့ပညာနဲ့အသက်မွေးမှုနဲ့တတ်ထားကြတဲ့အခါသိကုံသားရတဲ့အခြေအနေတရားပါ။ကိုတတ်ထားတဲ့အသက်မွေးဝမ်းကြောင်းပညာကိုကိုတိုင်လဲတန်ဖိုးထားပါ။သူများကလည်းတန်ဖိုးထားတတ်လောက်အောင်ပြင်ဆင်ထားရမှာပါ။ကိုပန်ဝန်းကျင်ကိုနဲ့လို့ဖို့ကင်ဖွဲတွေကနေတန်ဖိုးထားတတ်အောင်ပြင်ဆင်ပါ။စနေတကြတွေးကြပြီးစနေတကြစူးစမ်းလှုပ်ဆောင်ပါအပြာလာလေးစားမှုနဲ့ဆိုပညာရဲ့တန်ဖိုးကမြင်မလာမှာပါကိုတတ်ထားတဲ့ပညာကပဲသားတယ်သူတတ်ထားတဲ့ပညာကအလကားဆိုတဲ့အစဲတန်းခွဲကြပြီးပြောတော်မျိုးတွေကိုရှောင်သိပါတယ်အပြာလာတန်ဖိုးထားပြီးပညာချင်းမြောင်းဝိမဲ့ဆိုရင်ပုံမကောင်းမွန်တဲ့အသက်မွေးဝမ်းကြောင်းပညာရေးစီကိုရောက်ရှိလာမှာပါဆုံးပြချမ်းတဲ့ပညာအတ္တတာတယောက်ရဲ့ယူခါကိုကျောင်းမြဲလုံးကန်တဲ့မိတ်ဆွေတယောက်ရောက်လာတဲ့အတ္တတာနဲ့ကျောင်းမြဲကမိတ်ဆွေတွေဟာအပြည့်လူမှုရေးကိစ္စတစ်ခုသွားဖို့ချိန်ဆထားရင်က
ကျောင်းမြတ်မေဆွေကအခြေစောပြီးရောက်လာတာဖြစ်ပါတယ်။အတ္တိတမေဆွေကစာမူတွေကိုရွေးပက်လုံးနေတာကိုကျောင်းမြတ်မေဆွေကမေးတယ်။ခပြားစာမူရွေးပက်လုံးနေတာကလည်းမြန်လားချီလားဗျာ။ဒါကတော့လုပ်ငန်းအတွေ့အကြုံပေါ်လို့မဂဇင်းအတ္တိတကပြောပါတဲ့။နေပါဦးဗျာ။ခပြားအတ္တိလောက်မြန်မြန်ရွေးပက်လို့တော့စာမူကောင်းတွေကိုပယ်တဲ့အထက်ပေါ်မသွားနိုင်ဘူးလားဗျာ။မပါပါဘူးဗျာ။ဒါကရွေးပွက်လို့ရတဲ့စာမူတွေပါ။ဝါရီဆရာမကြီးတွေရဲ့စာမူကတော့တောင်းစာမူဖြစ်တာကြောင့်ရွေးစရာမလိုတော့ဘူး။ရွေးပွက်စာမူဆိုတာကလောင်သိန်းနဲ့ရေးတာအတော်အတန်ရေးလက်စားရှိလာတဲ့ဇာရီဆရာမတွေစူးစမ်းစေဇာရီဆရာမတွေရဲ့စာမူတွေပါဗျာ။ခင်ဗျားနားလိုက်အောင်ပြောရရင်တော့စာမူတပိုးကိုရွေးချက်ရမယ်။ပယ်ရမယ်ဆိုတဲ့အနေအထားကိုအခြေအနေငယ်သုံးသန်းတာနဲ့တည်တဲ့ပြခပြားယူကန်းကိုကျွန်တော်ရောက်တော့ကလည်းခပြားကြောင်မြဲတွေကိုကျွန်တော်နဲ့စကားပြောရင်ဈေးပြားနေတာတခုခုများမာယူသွားမလားလို့စိုးရိမ်စိတ်ဖြစ်ပေါ်ဖူးတယ်ခပြားကိုကြည့်တော့လဲပေါ်ပေါ်ပါပါပဲအုပ်ပြီးကျွန်တော်နားလည်မည်ဒီပညာကလေးကျေခဲရတဲ့အတွေ့အကြုံကနေရရှိလာတဲ့ပညာပဲဗျာလို့ပြောပါတယ်အလားတူပါပဲနေပယ်အသည်သည်မှာစိုးပြားချက်မှန်မှန်ကန်ကန်ချားနိုင်တဲ့ပညာတကြွတဲ့သူတွေအများကြီးရှိပါတယ်ဒီပုဂ္ဂိုလ်တွေဟာကိုယ့်ရဲ့အလုံးကိုစိတ်နှင်းပြီးလက်ကျေတင်ယူထားလို့ဖြစ်ပါတယ်တင်ယူတဲ့ဆိုတာအလုံးကနေပြန်လည်တင်ယူတာကိုပြောတာပါဘောလိုအကစားသမားတယောက်ဟာအပြည့်လူအမည်မှာတော့စက္ကန့်ပိုင်းအတွင်းဂိုသွင်းယူလိုက်တယ်ဘာဆိုပြချက်မှချားစရာမလိုဘူးလို့တတ်မှတ်တကြတယ်လူငန်းတိုင်းကတော့ဆိုပြချက်မချပဲလုံးလုံးမရပါသို့သောဇနစ်တကျလေးကျင့်ထားတဲ့ပညာကြောင့်ဆိုဖျားချဲဟာတိတ်ကုန်မြန်ဆန်တဲ့အတွက်ဆိုဖျားချဲချားစရာမလိုဘူးလို့ထင်မှန်းတန်းကြတယ်အလားတူပါပဲဆိုဖျားချဲကိုတီးကြမှတ်ကန်စွာချမှတ်နိုင်လေလေချန်ပီယံဖြစ်ဖို့အခွင့်အရေးပို့သားလေလေပါပဲအပွေးမြင့်အပင်သည့်ပညာရှိဖြည့်ကြီးစရာမလိုဘူးတွေးကြည့်တာနဲ့သိတဲ့ဆိုတဲ့စကားလို့ပါပဲလူတရားကိုစကားပြောတာဝစားစိတ်ရတာသွားတာလာတာလူတော့ခိုင်တာကြီးယုံနဲ့ဒီလူရဲ့အကြီးအချင်းကိုဒီလူရဲ့အကြီးအချင်းကိုသိတဲ့လူကဲကပညာတမ်းမြောက်သူတွေဟာလူမှနေရမှကိုရွေးချက်အသုံးချတဲ့အတွက်အောင်မြင်ကြကြကြီးပွားချမ်းသာတာဖြစ်ပါတယ်ပညာရှိပညာတတ်ကိုမှုဝဲရမယ်စီကံနီးယူရောက်မယ်ဆိုတာကိုကအကြီးအချင်းတရားပါအကြီးအချင်းမရှိတဲ့သူဟာပညာကိုတန်ဖိုးမထားဘူးပညာရှင်ကိုတန်ဖိုးမထားဘူးပညာကိုတန်ဖိုးထားမှပညာရှင်ကိုတန်ဖိုးထားမှသာအောင်မြင်မှုကိုထောင်းကြည့်ပေးနိုင်မှာပါခိုးစရာမရှိပါပုံပြင်ပညာရွှေအိုးလူမခုံအစိုးအမစ်စကားတရားကိုအားလုံးကြားဖူးထားသလိုပညာဆိုတာရွှေအိုးကြီးလိုပဲအင်မတန်မှတန်ဖိုးကြီးမားတယ်တကယ်ရွှေအစိတ်ကတကုတ်ခိုးလို့ရပါမယ်ပညာဆိုတဲ့ရွှေအိုးကြီးကတော့ဘသူတေဦးတယောက်ကမှခိုးယူလို့မရဘူးဆိုတဲ့အဘိဓမ္မာကိုလည်းအလုကတီထားကြပြီသားဖြစ်ပါတယ်ဒီစကားနဲ့ပတ်သက်ပြီးရွှေလာမင်းရေးသားတဲ့ဟာသားပုံပြကလေးကိုသတိရမိပါတယ်ဘေးအေကကလေးဟာပညာရွှေအုပ်လူမခိုးဆိုတဲ့ခေါင်းစဉ်နဲ့စာစီစာကိုရေးပြီးကျဲမြနေပါတဲ့တခိုးကကလေးစာကျဲနေမှတခိုးထွဲဖို့သတိရပြီးဘေးအေကိုခိုးရမလဲလို့စဉ်းစားပါတဲ့နေခင်းမှရွာထဲကိုလက်ကြည့်ထားပြီးညာရောက်မှလိုက်လာခိုးတဲ့တခိုးကအဲ့ဒီနေညာကတော့တခုမထွက်ပြေးပဲပြုံးနေပါတဲ့ပါဇက်ကလည်းပညာရွှေအိုးလူမခိုးပညာရွှေအိုးလူမခိုးပညာရွှေအိုးလူမခိုးဆိုပြီးရေရောနေပါတဲ့ရွာထဲမှာဥပညာဆိုတဲ့ဘိုးကြီးလူထွက်တယောက်ရှိတယ်သူမိမကဒေါ်ရွှေအိုးတဲ့ဥပညာနဲ့ဒေါ်ရွှေအိုးတို့ကဆင်းရဲတယ်အစားကတော့ဒေါ်ရွှေအိုးကလည်းအလိုလိုနိုင်ပါသေးတယ်နောက်တော့ကလေးကတယောက်ပြီးတယောက်အစက်တိုင်းမွေးလိုက်တာနဲ့အလုတ်ကမလုံးနိုင်တော့ဘူးဥပညာကလည်းဘူကြီးလူထွဲဆိုတော့ဘာအလုတ်မှလွတ်တတ်တာမဟုတ်ဘူးကလေးထေးတာတော့ကောင်းကောင်းထေးနေတာမဟုတ်ဘူးဒီတော့ဥပညာတို့ဒေါ်ရွှေအိုးတို့ကဆင်းရဲတယ်ကလေးတွေကများစာအုပ်ကကြည်ပြီးဝင်းဝင်းမရှိတော့ဆင်းရဲတော့တာပေါ့ဆင်းရဲလို့ဘာမှကိုးစရာမရှိတဲ့အတွက်တခိုးကနေကင်းလှဲ့လှဲ့ကြည်တဲ့အချိန်မှာဥပညာတို့ဒေါ်ရွှေအိုးတို့အိမ်ဘက်ကိုဝယ်တော့မှမကြည့်ဘူးခိုးကျင်စိတ်ကုန်သွားပြီးတကုတ်ဘွားကိုအပြေးပိုင်ဆုံးလုံးသွားမှစိုးရည်တဲ့အတွဲကြောင့်ထင်ပါရဲ့တကုတ်စင်းကြီးတဲ့ဆိုတာဒါမျိုးကိုနေမှာဘေးအေကကလေးက
ပညာရှိအုပ်လူမကိုးဆိုတဲ့ခေါင်းစဉ်နဲ့စာကျမ်းလေးတာကိုတကူကဥပညာတို့ဒေါ်ရွှေအိုးတို့အိမ်မှာဘာမှကိုးစရာမရှိပါလို့ရေရောပါတဲ့ရှိုးလို့မငင်းပါနဲ့ဆိုဖျားချင်းကအရေးကြီးတယ်လူငယ်တွေကိုအထုတတိပေးချင်တာကပြိုင်ပွဲတစ်ခုခုပဲဖြစ်ဖြစ်စီးပွားရေးလုပ်ငန်းလုပ်တာပဲဖြစ်ဖြစ်ပြင်ဆင်ရတာတွေရှိတယ်ပြင်ဆင်တဲ့အခါမှာကိုကအနေရတာရှိသလိုကိုကရှုံရတာလည်းရှိတယ်အကစားစေတာအပြည့်ရှိရမယ်ဆိုတဲ့စကားလို့ပါပဲအကစားစေတာဆိုတာအနမကအရှုံမပေးဇွဲလုံးလာကောင်းကောင်းနဲ့ကြိုးစားပြီးနိုင်တဲ့ဆိုရင်လဲမှန်ကန်တဲ့နီလန်နဲ့နိုင်ဖို့ရှိုးတဲ့ဆိုရင်လဲကြည်ကြည်နတ်နတ်လက်ခံဖို့ဖြစ်ပါတယ်ရှိုးလို့ညင်းမဲ့ဆိုတာဟာအကစားသမားကောင်းတယောက်မှခါရမဲ့စေတာမဟုတ်ပါဘူးစီးပွားရေးလုံးတဲ့အခါမှာလဲအပြိုင်လုံးတဲ့အခါအရေချင်းနဲ့မှန်မှန်ကန်ကန်လုံးဆောင်ဖို့ဖြစ်ပါတယ်ကိုကအသာစီရထားတဲ့ဆိုရင်လဲတပတ်ကိုနာလာမထူအောင်မလုပ်ပါနဲ့ကိုကရှုံလို့ဆိုပြီးမစားရတဲ့အမဲတန်းတဲ့ပဲဆိုတာမျိုးမလုပ်ရပါဘူးရှိုးတာကနိုင်အောင်ပြန်လဲလေ့ကျင့်တည်ဆောင်းလို့ရမိမဲ့ညစ်တဲ့စိတ်မှန်မှန်ကန်ကန်နဲ့မရှင်ပြန်ချင်တဲ့စိတ်တွေဝင်သွားရင်တော့ဖြောက်ပြဲလို့ခဲပါလိမ့်မယ်လူဟာနီမာလာမကိုအစကတည်းကမလုပ်မိဖို့လိုပါတယ်နီမာလာမကိုနီမန်လာမတဲ့ပွဲအတူပြူတာဟာအင်မတန်အားနဲ့ကြီးမားပါတယ်အရေချင်းကောင်းတွေကိုလေ့ကျင့်သင်ကြားထားပါမပြင်းပါနဲ့လူကပြင်းပါများရင်ပြင်းလာတော့တာပဲလူပြင်းတွေကဘာလို့လို့ညစ်တဲ့စိတ်နဲ့ပဲလှုပ်တော့တာပဲလူငယ်တွေတက်တက်ကြွားကြွားအလိုလိုကြစမ်းပါလိမ့်လံမနေပါနဲ့တစ်ချိန်ချိန်မှာလူကြီးပြင်းလာမှာပါလူကြီးပြင်းလာရင်လိမ့်လံတတ်ပါတယ်လူငယ်ဘဝမှာလူကြီးဘဝလုံးလိမ့်လံနေခြင်းဟာကိုကိုကိုအုံမင်းရင်းရော့တယ်လို့တမတ်ခံရတာ ਨੇ အတူတူပါပဲလူငယ်တို့ရဲ့အတွေ့အကြုံလူငယ်တို့ရဲ့ညာပညာလူငယ်တို့ရဲ့လုံလာနဲ့စူးစမ်းလို့ရှိရင်မအောင်မြင်နိုင်စရာမရှိပါဘူးမစူးစမ်းဘဲနဲ့သူများဖြစ်မှဖြစ်ချင်းတာသူများအောင်မြင်မှအောင်မြင်ချင်းတာတွေ ਨੇ ဂျန်လန်းကလိုက်တဲ့အခါမမမကန်တဲ့နီလန်းတွေကိုတိုးလာတတ်တယ်ဘလိုပွဲတွေမှာလဲရှိုးလို့ဘုံမကန်ပဲလူကိုကန်တယ်ဆိုတဲ့ကိုရဲ့အောက်တန်းကြားတဲ့စိတ်ဓာတ်ပါဒါကိုတချို့ကပွဲကြီးစဉ်ကလည်းလက်ခုပ်တီးတယ်မြှောက်ပေးတယ်ညစ်ပန်းတဲ့လူရောညစ်ပန်းတဲ့ကိုအားပေးအားမြောက်တဲ့လို့တဲ့လူရောဆိုဖျားချက်အမအယွင်းနေနဲ့ဘဝကိုဖယုတ်ပယဲတည်ဆောင်းနေကြတာပဲဖြစ်ပါတယ်အရေချင်းကအဓိကပါတကယ်လို့မာကဒုသာအရေချင်းမရှိခဲ့ဘူးဆိုရင်တပုတ်ကိုမိုးကြိုးပြတဲ့အချိန်မှလည်းရွှေပြားသားကိုမြင်နေစရာအကြောင်းမရှိပါအရည်ချင်းရှိတဲ့လူတွေကကြောက်စိတ်မရှိပါ။ခေါင်းငုပ်ပြီးညင်နေခြင်းမရှိပါ။ပိုးရှုံနေခြင်းမရှိပါ။ရွှေပြသတ္တရာကိုမြင်ရတော့လဲဒီနမိတ်နဲ့ပတ်သက်ပြီးစဉ်းစားမိတဲ့ပါရမဆုအချက်ကပညာရှိကိုတတိယချင်းပဲဖြစ်ပါတယ်။ပညာရှိဆိုတာညာကြီးရဲ့ညာကြီးတဲ့အတွက်ကိုယ့်ရဲ့အနာဂတ်အောင်မြင်မှုလမ်းကြောင်းကိုမြင်နိုင်တယ်။အကန့်အထည့်ဖော်ပေးနိုင်မယ်လို့တွဲဆတာဖြစ်ပါတယ်။ဒီလောက်ကောင်းတဲ့နမိတ်ကိုသာမာလူလိုကိုလိုလူလိုမိညာနဲ့ဆိုရင်မင်းစိတ်ထင်လို့ဖြစ်မှာပါမွေကြိုဖြစ်တဲ့လျှာစီလဲတဲ့ဆိုတဲ့အချိန်မှာပုဒ္ဒတန်တွေအမျိုးမျိုးဖြစ်ပေါ်မှာပဲဒါကိုရွှေပြသန်းပို့လို့မင်းထင်မှတာဟာမထူးဆန်းပါဘူးငါတို့လည်းမြင်ဘူးတာပဲလို့ပြောကောင်းပြောနိုင်ပါသေးတယ်သာမာလူတွေကတော့သာမာအတွေ့ပဲရှိမှာပါအခြေအခါတွေနေရာဒေသတွေအခြားအဖဲမှာရှိတဲ့အခြေအနေတွေကိုထည့်သွင်းစဉ်းစားမှာမဟုတ်ပါဘူး။ပညာရှိပညာတတ်ကိုမှုဝဲရမယ်။စီကံနီးယူရမယ်ဆိုတာကိုကအရေချင်းတရက်ပါ။အရေချင်းမရှိတဲ့လူကပညာကိုတန်ဖိုးမထားပါ။ပညာရှင်ကိုတန်ဖိုးမထားဘူး။ပညာကိုတန်ဖိုးထားမှပညာရှင်ကိုတန်ဖိုးထားမှသာအောင်မြင်မှုကိုထွန်းကြီးပေးနိုင်မှာပါ။ခေတ်တွေဘလို့ပြောင်းပြောင်းလူတွေဘလို့ပြောင်းပြောင်းပညာရဲ့အလင်းရောက်ပေးတဲ့ဆိုတာကတော့မပြောင်းလဲပါဘူးသူလိုကိုလိုလူတွေစီမှာအကြညာတောင်းရင်သိမကွာချပါဘူးသူတို့ရဲ့မသိမှုမတတ်မှုတရားမြင်ရသုံးသပ်မှုတွေဝေဝေဝါဝါအကြံပြုချမ်းတွေကြောင့်ကိုတော်စဉ်ကြီးရနာမျိုးတွေရှိတယ်စေတနာနဲ့အကူညီသေးတိုင်းပညာနဲ့ရှင်တဲ့တိကျသေးချောင်မှုမရှိတာကြောင့်ပုံမှုခက်ခဲသောအခြေအနေတွေစီတုံ့ပြန်သလိုဖြစ်တတ်ပါတယ်အရေးအချင်းကိုသင်ယူခြင်းစိတ်လေကျင်းချင်းစေးတွေနဲ့စားနှင်မွေးမြူပါမသိမ့်ပဲတားတယ်မကြည့်ပဲသိတယ်ဆိုတာမျိုးမရှိပါအရေးချင်းကိုပြောတာပါချုံရင်ချက်တွေကတော့နေရာတိုင်းမှာရှိပါတယ်ဘယ်အခြေအနေပဲကြောက်ရောက်
ပညာကိုတန်ဖိုးထားတတ်ပါစေ။ပညာရှင်ကိုတန်ဖိုးထားတတ်ပါစေ။ဓမ္မသာအရေးအချင်းအမှန်ကိုရရှိမှာပါ။ငွေကားတန်လျင်အဓိကပါ။မဂ္ဂတုကိုပညာရှိကသင်ရဲ့နမိတ်ကိုဟောရောင်းမဲ့ဆိုရင်သင်အရာနဲ့ညီမျှသောငွေတွေပို့ပေးမှအောင်းနိုင်မယ်လို့ပြောတာဟာငွေကားတန်လျင်အဓိကဆိုတာကြားဆိုတာပါ။ဒါဟာအမှန်ပဲလေ။တပြားတချမ်းမှမပေးပါနဲ့တင်းကိုအလကားဟောပေးမဲ့ဆိုရင်မာဂတုကသူရဲ့နမိတ်နဲ့ပတ်သက်ပြီးတော့လည်းကောင်းဟောပြောမဲ့ပညာရှင်ကိုတော့လည်းကောင်းတန်ဖိုးထားချင်းမှာထားမှာပါဘာကြောင့်လဲဆိုတော့လွယ်လွန်းနေလို့ပါစေကုံမှုအခဲခဲကားသာအရင်သွေးကိုမြင့်နှင်ပေးတာဖြစ်တဲ့အတွက်မင်းနမိတ်ကိုငါအကောင်းမဲ့ဟောပေးမယ်ဘရင်ဖြစ်တဲ့အချိန်မှာငါ့ကိုထန်ထိုင်တန်တန်ကြီးမြင့်ပါလို့ဆိုရင်ပညာရှင်မပီလာပါပညာရှင်ကလွယ်လွယ်လေးပါကွာမင်းဒီနေ့အတွင်းဘယင်ဖြစ်လိမ့်မယ်ဘယင်ဖြစ်နေတဲ့နေရာကိုသာချိန်ကန်းပါလို့မပြောသေးပါပြောလည်းမပြောပါငွေတန်လျင်အဓိကရှေးသားတိတ်တာမှန်ပေမဲ့ပညာရှင်ကငွေမလိုပါဘာကြောင့်လဲလူဆိုတာငွေလိုတာကြီးပဲလို့မင်းစရာရှိပါတယ်မှန်ပါတယ်အရင်ချင်းရှိသူထားမှာငွေကရောက်လာဖို့လမ်းပေါင်းနေပြီးသားပါငွေလိုအရင်လိုအပ်တဲ့အချိန်မှာရောက်လာနိုင်တဲ့အရင်ချင်းတွေရှိနေပါတယ်မာဂတုကိုငွေတွေပို့ပေးမှအောင်းမယ်လို့ပြောတဲ့အခါမှာစဉ်းစားကြည့်ပါမာဂတုငွေတွေအပူကြီးရအောင်ရမှာသလားမရပါဇနစ်တကျတွေးခုံမှုပညာတလည်းအဓိကကြားတယ်လူငယ်တွေမှာဒီလိုဇနစ်တကျတွေးခုံမှုပညာရှိတတ်ပါတယ်မာဂတုဆိုတဲ့လူငယ်ဟာဒီအခြေအနေအပေါ်မှာဖြည့်ရှင်းဖို့ကသိကုတ်သိမွေးပါတယ်တကယ်လို့သာငွေတွေကိုလိုက်လံရှာနိုင်မယ်ဘယင်ဖြစ်ရမယ့်ကာလကိုကျောင်းလုံးမှဒီငွေတွေရောက်မဲ့ဆိုပါစို့။ပါဆက်လို့မလဲ။ဘယင်းနေရာကိုငွေနဲ့ဝယ်မှာလား။ငွေနဲ့ဝယ်လို့ရတဲ့ပဲထားအောင်။အရည်ချင်းမရှိရင်ဘယ်လိုဖြေရှင်းမလဲ။နေရာတည်မြဲဖို့ကအရည်ချင်းဟာအင်မတန်ကိုအရေးကြီးပါတယ်။ငွေစကားပြောရမယ်။ငွေတန်လျင်အဓိကထားရမယ်။ငွေနဲ့ပတ်သက်လို့ယူသားရမယ်။ငွေနဲ့ပတ်သက်လို့အသုံးချတတ်ရမယ်။ငွေနဲ့ပတ်သက်လို့အခက်အခဲကိုကျော်လွှားနိုင်ရမယ်။တကယ်တော့မာဂတုကဝါကိုအရာနဲ့အညီဖြတ်တယ်။ဝါပေါ်မှာငွေတရားတင်ပြီးပညာရှင်ရဲ့ညာကိုပူဇော်တဲ့ဆိုတာငွေကြောင့်ရရှိလာတဲ့အရည်ချင်းတွေပါ။ငွေကြောင့်ပေါ်ပေါက်လာတဲ့ဖြင်းနှဲ့ချေတွေစဉ်းစားတဲ့အခါဒီအချက်ကအကောင်းဆုံးအချက်တစ်ချက်သာဖြစ်ပါတယ်။ဘယင်ဖြစ်မဲ့လူတယောက်ဆိုတာနမိတ်ကိုကြည်လိုက်ယူနေပညာရှိကတော့သိနေပြီးသားပါ။သို့တော့ဘလို့ဘယင်မျိုးဖြစ်မလဲဆိုတာကိုတည်တည်ကြဲကြဲသိဖို့အတွက်လတ်တေရဖြည့်ရှင်းဖို့ကိုကြည်တာပါလတ်တေရဖြည့်ရှင်းဖို့ဟာမာဂတုရဲ့အောက်လက်မှန်းပါအောက်လက်မှန်းကိုကြည်ပြီးပညာရှင်ကသူတွေးရှိထားတဲ့ပညာရဆိုင်ရာကရရှိတဲ့အချက်အလက်နဲ့ပေါင်းစပ်ပြီးမှညွှန်ကြားမှာပါဘယင်ဖြစ်မဲ့လူကဒီအချက်အနေမှာစေခုံမှုအခက်ခဲကိုဘယ်လိုဖြည့်ရှင်းနိုင်သလဲဆိုတာကိုပညာရှိကသိချင်တာပါလောကမှာငွေကဒုတိယဘုရားသခင်လို့ဆိုကြပါတယ်ဘယင်ဖြစ်မဲ့လူဟာငွေမရှာနိုင်ရင်လူများရှာပြီးသားငွေကိုအာဏာနဲ့သိမ့်ပိုက်တတ်ပါတယ်ငွေရှာနေကွာခြားသွားဘူးငွေရှာတဲ့ဆိုတာအင်မတန်ခက်ခဲပါတယ်ငွေတွေကိုမြင်နေရမိမဲ့သူများစီကငွေကိုယ်စီရောက်မလာဘဲကိုယ်စီကငွေတွေသူများစီကိုရောက်သွားတာမျိုးလဲရှိတတ်ပါတယ်ငွေကိုငွေနဲ့မြားကြတယ်ငွေကိုငွေနဲ့မလုံးပေးကြတယ်ငွေကိုငွေနဲ့ဖိသားကြတယ်ငွေကိုငွေနဲ့ဖြည့်ဆည်းကြတယ်ငွေကိုဇနစ်တကျချောင်းပွေသုံးဆွဲသူအ ਨੇ စုလောက်သာငွေရဲ့အစိမ့်ကိုအနှဲ့ငယ်ခံရပြီးအများစုကတော့ငွေရဲ့လူအချက်အဟားမှာငွေအစိမ့်တွေမှော်ထုတ်နေတတ်ကြတယ်။ငွေအစိမ့်ကြောင့်တချို့လဲဘဝပြည့်တချို့လဲကတိပြည့်တချို့လဲနေရာတွေစွန့်လို့ရတချို့လဲစားစရာတွေစွန့်လို့ရဘဝမှာငွေကားတန်လျင်အဓိကဆိုတာကိုငွေကိုတတိထားပါ။ငွေအစိမ့်ကပြင်းထန်တဲ့ဆိုတာကိုပြောတာပါ။မာဂတုကရွှေပြားသန်းမြင်တဲ့အချိန်နမိတ်ဟောမိဖို့ပညာရှိထံသွားတဲ့အခါပညာရှိကအရာနဲ့ညီများတဲ့ငွေပူကြီးပူဇော်မှဟောင်းမယ်လို့ပြောတယ်။အရာနဲ့ညီများတဲ့ငွေပူကြီးဆိုတာအများကြီးပါပြင်းနိုင်ရည်ရှိပါသလားဒီငွေပူကြီးကိုပြီးမြောက်ဆွေမျိုးတွေလို့ပေါကင်ဖဲတွေကိုအားထားရတဲ့အမှုတွေစီကချင်းမဲ့ငားမဲ့တောင်းခံမဲ့ဒါမှမဟုတ်ကိုယ့်ရဲ့ပိုက်ဆိုင်မှုတွေကိုအရင်အနည်းပြုတဲ့ဆိုတဲ့စိနဲ့ပေါင်းနိုင်ရောက်ချမယ်ဒီနည်းနဲ့ရှာမယ်ဆိုရင်တာမန်လူတွေငွေရှာနည်းဖြစ်တာမို့ဘယင်မဖြစ်နိုင်ပါလူတွေဟာငွေလိုအပ်ချက်ရှိပြီဆိုရင်
အများစုကတော့သူများစီကရဖို့ပဲတကယ်တော့သူများစီကရဖို့ဆိုတာအင်မတန်ခက်ခဲပါတယ်သူများကလည်းကိုယ်လိုပဲတွေးတောကြဆာတတ်အောင်ငွေနဲ့ပတ်သက်တဲ့ကိစ္စတွေမှာနည်းနည်းများများပဏိပက္ခတွေကတော့ရှည်စမြဲပါကြီးမားသောနမိတ်ကိုငွေတွေပိုအောင်မင်းညာရမှဖြစ်တဲ့အတွက်ချင်းမဲ့ငားမဲ့တောင်းခံမဲ့တကယ်လို့ငွေချေလို့မရဘူးငားလို့မရဘူးတောင်းခံလို့မရဘူးဆိုရင်အပြေးတင်မယ်ငါကြီးပွားချမ်းသာမှငါတိုက်အရေးမနည်းနဲ့ငါချရှိကိုလောင်မရနဲ့ဆိုတာမျိုးတွေနဲ့အမျက်ဒေါသထွန်းမယ်အညိုတေးထားမယ်မာကတုဟာအရာနဲ့ညီမြတဲ့ဝါကိုဖြတ်တယ်အရာနဲ့အညီဖြတ်ထားတဲ့ဝါဘွက်ကိုငွေတကြားတင်လိုက်တဲ့အခါမှာအရာနဲ့ညီမြတဲ့ငွေပုံကြီးဖြစ်သွားတယ်ဒါဟာချက်ချင်းဆုံးပြချက်ချက်ချင်းပေါ်ပေါ်လာတဲ့အတွေးဆိုတာမှန်တယ်ဒီဇနစ်တကြားအတွေးရရှိအောင်လေ့ကျင့်သင်ကြားမှုကအရေးကြီးတယ်အကြံအထဲကာလကိုရလာတဲ့အချိန်မှာဆိုးပြချက်အမှအယွင်းတွေနဲ့ချိမကန်မိလက်မကန်မိဖြစ်တတ်ပါတယ်အရေးရဲ့အကြောင်းရဲ့ဆိုရင်အာအော်ထေလန်းနေတာနဲ့ဘာမှလုံးလုံးမရဘူးငွေရှာနီးကိုတဏီတန်နဲ့မသုံးမိပါစေနဲ့အထူးသဖြင့်တော့သူများစီကအလကားရမှအချောင်ရမှဆိုတဲ့အတွေးမတွေးပါနဲ့ဘယ်တော့မှအချောင်မရပါဈေးသက်တရားအပ်တဲ့ငွေရှာရတာမခဲပါယနေ့ခေတ်ဆိုရင်လဲဈေးရောက်တကြွတဲ့သူကိုအဓိကအာကိုကြရတယ်ထိုးလို့တဲ့လူကဘလောက်အရည်သွေးမြင့်တဲ့ပစ္စည်းကိုထိုးလို့ပါစေရောက်ချသူမကြွချင်းရင်ဈေးကတည်းရောက်တဲ့တလောက်မရောက်နိုင်ပါညီနဲ့တပါတယ်ဈေးရောက်တန်းသူတယောက်ကလူအများကြီးကိုအလိုအကန့်ဖန်တီးပေးနေတယ်လို့လူခလားစားတွေကိုလည်းဖန်တီးပေးနိုင်ပါတယ်ရေသာမခုပါနဲ့တချို့လူတွေကရေသာကိုအချောင်လိုက်တဲ့ဆိုတာကိုတဲတုံတဲတာနေထိုင်နေလို့တမ်းမှန်ကြတယ်ဘဝဆိုတာတရုပ်သက်သာနေထိုင်ရမယ်ပြင်ပန်းဆင်းရဲရမယ်လို့ပြဋ္ဌာန်းထားတာမှမဟုတ်ပဲတရုပ်သက်သာနေချင်နေရမယ်ပြင်ပန်းဆင်းရဲချင်ဆင်းရဲရမယ်သိကြတာကတော့ဘဝဟာအင်မတန်အချိုးအကွေးတွေနဲ့ကြောက်ကံပွားတွေပေါများတဲ့တောင်ပေါ်လမ်းတွေနဲ့တူပါတယ်မာဂတုဟာအဖို့တရုပ်နေထိုင်မကောင်းလို့သူ့ကိုယ်တွေကိုကိုယ်စားဝင်ထမ်းတဲ့ဆိုတာဟာရေသာမခုတ်ဘူးအချောင်မလိုက်ဘူးတောင်ဝယူမှုအပြည့်ရှိတဲ့ဆိုတာကိုပြဆိုတာပါရေသာမခုတ်ခြင်းအချောင်မချိုက်ခြင်းကုညီခြင်းတောင်ဝယူမှုရှိခြင်းတွေဟာမာဂတုအတွက်ဘယင်ဖြစ်ဖို့အထောက်အပံ့ကောင်းတဲ့စိတ်ဓာတ်ပါအများနဲ့စူပေါင်းလှုပ်ဆောင်ရမှာရေသာခိုစိတ်ရှိသူများရင်ပျက်စီးလွယ်ပါတယ်ရေသာခိုရင်ရေစုံမျောမှာပါဘဝကိုရေသာမခုတ်ပါနဲ့ရေစုံအမျောမခံပါနဲ့တကယ်တော့ဘဝဟာဆာနေရမှာပါဒါကအရသာပါဘဝကိုဖြစ်တလို့နေသွားမယ်ဆိုရင်ကိုဟာအင်မတန်မှတန်ဖိုးကြီးမတဲ့လူဘဝကိုအလွယ်တကူအရှုပ်ပေးလိုက်တာပါပဲရေသာကိုအချောင်နေတဲ့လူတွေကိုအလုလုတဲ့အခါမှာလဲအတူရှင်တွဲလို့ဖို့အတွက်ညှဉ်းဆန်တန်ကြတယ်ဒီကိစ္စဟာသိကိုရှက်ဖို့ကောင်းတယ်တဲတာတဲ့ဆိုတာဘာကိုတဲတာတယ်လို့ပြောနေကြတာလဲကာယလူအားတွေမထိုးလို့ရတာကိုတဲတာတယ်လို့အများကထင်နေကြတယ်မသက်သာပါဘူးကိုကပင်ပန်းမှဆိုလို့ဆိုပြီးကိုအတွဲတောင်ကိုမလို့ရင်အစ်စ်မပြေပါဘူးအလွယ်ဆိုးဥပမာတစ်ခုကိုပြောရမယ်ဆိုရင်ထမင်းစားဖို့အတွက်ကိုတိုင်လှုပ်ဆောင်ရတာပါကိုစားဖို့ကိုကိုနဲ့မလို့ပဲသူများလူပိတ်တော့ကိုထိုင်စားတဲ့ဆိုရင်မိသားစုထဲမှာတော့ညဉ့်ညင်မှုတွေရှိတယ်ပြေတဲ့စိတ်ကတော့ပင်ပန်းရတာပဲစိုးစိုးကပြောခဲ့သလိုပါပဲရေသာခုန်နေလို့ရွှေပြားသားမြင်တဲ့နမိတ်ဟောကိုသူများမေးခိုင်းပါပြီတဲ့ကိုမေးခိုင်းတဲ့သူကဘယင်ဖြစ်သွားခြင်းဖြစ်သွားနိုင်ပါတဲ့လူငယ်တွေလူငါးခွင့်တဲကိုရောက်တဲ့အခါမှာအလို့ချောင်းတာတဲတာတာကိုရွေးချက်ကြတယ်ဒါဟာသိကိုမာရွေးတယ်လို့ဆိုရမှာပါလူတိုင်းနှီးပါကတော့အချောင်နေရတာတဲတာတာကိုသဘောကျကြတယ်ဒါပေမဲ့ဘာကြောင့်အချောင်မနေကြတာလဲဘာကြောင့်အပင်ပန်းခံနေကြတာလဲဆိုတော့ရေသာကိုအချောင်နေတာဟာမကောင်းဘူးမနေသိဘူးဆိုတာကိုသိလို့ပါဒီအသီးကပဲလက်တဲ့ဘဝအခြေအနေတွေပွာချမှုကိုသုံးဖို့ခဲတာဖြစ်ပါတယ်တချို့မိဘတွေဟာသားသမီးတွေပြင်ပြင်ပန်းပန်းလူကင်ရတာကိုမကြည့်ရဘူးကိုသာအပင်ပန်းခံမယ်သားသမီးတွေကိုကြတော့မပင်ပန်းစိတ်ချင်ဘူးဒီတော့ပင်ပန်းတဲ့အတွေ့အကြုံကိုသားသမီးတွေကမရတော့ဘူးအပင်ပန်းလည်းမခတ်ချင်ရတော့ဘူးတဖြည်းဖြည်းနဲ့မိကိုစေးတွေများလာတယ်အခြေတန်ရင်မိဘကြွေးတာကိုစားမယ်မိဘတွေစင်တာကိုဝတ်မယ်မိဘတွေပိတ်တဲ့ပိုက်ဆံကို
သုံးမဲ့ဆိုပြီးနေတန်းကြတယ်အလို့တခုခုလုံးမဲ့ဆိုရင်လဲတက်တာတဲ့နေရာကိုနေချင်ကြတယ်ဒါမိဘတို့ရဲ့ချစ်စိတ်ကနေရရှိလာတဲ့ဘေးရွက်ဆိုးချိုးတွေသာဖြစ်ပါတယ်မိဘတို့ရှိစဉ်ငွေချေးအဆင့်ပြည့်စုံမှာပြဿနာကြီးကြီးမားမားမရှိတမ်းပေမဲ့မိဘတွေမရှိတဲ့နောက်ပိုင်းမှာအမွေမှုအပါအဝင်အလိုက်ကလှုပ်ချင်တာတွေကြောင့်တဦးတို့စင်းညီရင်းညီအကိုတွေမနမတွေဟာမသိမမြဖြစ်တဲ့အခြေအနေကိုဆက်ရောက်ကြရတယ်အဝေးကြီးကိုကြီးစင်းရမလို့ပါဘူးကိုယ်အဒီရဲ့နားမတော့ဒီအခြေအနေတွေကရှိတတ်ပါတယ်